โอเคอารมณ์เวกุยจ้ามาจินเสยฉันตาจินนี่ปี้ส่งมาดิทีนี้ก็တော့เมษวยတို့ด้วยจนงวยกันพ่นสีปูด้วยก็ก็ปิ้วลุเลยยามเยดีกาเล่ตะคู่เปียวๆจ้อดีเยดีกาเล่หาอัมบดันยูชิมิတော့อัมบดันล่วยบาเลยอายเปียวเมษวยတို့โลกคิยูชอกล้านနေတဲ့အခါမှာငွေကြီးဟာเมษวยတို့ရဲ့အဖော်မွန်ကောင်းပဲဖြစ်มาပါเนาะအဲ့တော့เมษวยတို့ရဲ့အဖော်မွန်ကောင်းဖြစ်တဲ့ငွေကြီးကိုငွေကြီးကံနဲ့ပတ်သက်ပြီးမနှိပ်ရလေအောင်ငွေကြီးကံနဲ့ပတ်သက်ပြီးကိုလှုပ်တလောက်အရာထင်းအောင်ငွေကြီးကံနဲ့ပတ်သက်ပြီးတက်မတ်အောင်ကျွန်တော်အခုပြောတဲ့အဆောင်ပစ္စည်းလေးကိုယ့်အကူလှုပ်ကြည့်ပါလို့နော်ဘာမှလည်းမခက်ခဲပါဘူးကျွန်တော်တို့ရိုးရှင်းပါတယ်အဓိကလိုအပ်တာကတော့ကျွန်တော်တို့ငွေစက်ကူတရက်လိုအပ်ပါတယ်မြန်မာနိုင်ငံမှာနေထိုင်တဲ့လူတွေအတွက်ကတော့တစ်ထောင်တန်းအသုံးပြုမယ်ဆိုရင်အသုံးပြုလို့ပို့ပြီးတော့ကောင်းပါတယ်နိုင်ငံသားမှာနေထိုင်နေတဲ့လူတွေကတော့ကျွန်တော်တို့အဆင်ပြေတာနဲ့လုပ်ပါတချို့ငွေရှာပါတယ်လွဲချော်နေတာရှိပါတယ်ဆိုတော့ငွေရစရာရှိတဲ့အခွင့်အလမ်းတွေကြုံနေကိုလောက်ကမှလွဲချော်တယ်တော့လိုက်တာတခြားထိတာတခြားပေါ့နော်ပြီးရင်စံစီလေးရှစ်စီထဲပါနော်ကိုသီးမဟုတ်ဘူးနော်မှားပြီနော်စံစီကကျွန်တော်ရှစ်စီပါပတ်စံတရွက်ရယ်စံစီကရှစ်စီရယ်ကိုရဲ့ဓာတ်ပုံရယ်အတ်တချောင်းရယ်မက်ဆီတခုရေလိုအပ်ပါတယ်အဲ့တော့မက်ဆီဆိုတဲ့နေရာမှာတော်တော်လေးပြဿနာတက်ကြပါတယ်တချို့နေရာတွေမှာမက်ဆီရှားတာမလွယ်ပါဘူးကျွန်တော်မက်ဆီအခုတရားဝယ်ထားပါတယ်ဒါကျွန်တော်မက်ဆီအခုတရားဝယ်ထားပါတယ်ကျွန်တော်ပြန်ဝေဖြတ်ပေးပါမယ်ကျွန်တော်လက်လန်းမိတလောက်ပေါ့เนาะအဲ့တော့အချမချကျွန်တော်လိုချင်တာပေါ့เนาะဒီအချမချတိမ့်တီပေါ့ဖြစ်ပေါ်တဲ့ဓာတ်တဘောတဘာပေါ့ယူတဲ့အတွက်ကြောင့်ကျွန်တော်မက်ဆီသုံးသိချင်ပါတယ်တကယ်လို့နိုင်ငံသားမှာမက်ဆီရှားခတ်တယ်ဆိုလဲသူတို့နိုင်ငံမှာရှိတဲ့ကျွေးစီလေးတွေထည့်မယ်ဆိုရင်ထည့်လို့ရပါတယ်။ပမာယူမှာရှိနေတဲ့လူတွေမက်ဆီတွေရှာကြည့်ပါကျွန်တော်တို့ဝယ်လာတာအခုတရားကြော်တယ်မနေ့ကမက်ဆီမရှိပါဘူးဆိုတဲ့လူတွေပေးဖို့အတွက်ပေါ့နော်ဝယ်လာတာပေါ့နော်အဲ့တော့ငွေစက်ကူတရွက်ရယ်စံစီရ၈စီရယ်မက်ဆီရယ်ကျွန်တော်တို့အချုပ်တဲ့အချုပ်တဲ့ဆိုတာလေကျွန်တော်စက်နဲ့ချုပ်တဲ့အလည်းရတယ်လက်နဲ့ချုပ်တဲ့အလည်းရတယ်အဖြစ်ရင်ပြီးရောနော်တချောင်းရယ်ကိုတက်ပေါ်ရင်လိုအပ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီတထောင်တန်ကိုကျွန်တော်တို့ခောက်ရိုးချိုးလိုက်ပါခောက်ရိုးလေးဒီလိုပေါ့ဧကမင်းပတ်စံလေးတွေ့ရအောင်အဲ့တော့ဒီလိုတထောင်တန်လေးတွေ့ရနော်ဒီလိုအချီချိုးလေးတစ်ချောင်းအော်အချုပ်တဲ့အချီအက်လေးတစ်ခုဟုတ်ပြီနော်မက်ဆီရတစ်ခုမက်ဆီဆိုတာကိုပြောတယ်မက်ဆီကနှစ်မျိုးရှိတယ်လားရွှေရောင်လည်းရှိတယ်ကျွန်တော်မက်ဆီကမြန်မာနိုင်ငံနှစ်မျိုးထုတ်တယ်ဒါကျွန်တော်ဖျောင်းနိုင်ထုံးတော့ဒေတာပြောင်းတိုက်တာပါ။เนาะ။မက်ဆီရဲ့အဲ့။ပြီးတော့စံစီ၈စီ။ဒေတာလေးယူ။အများကြီးမဟုတ်เนาะ၈စီလို့ရပြီ။တစီ၂စီ၃စီ၄စီ။အမလေးစံစီတရားလေးပုတ်ကြရပါ။၃စီ၄စီ5စီ6စီโอเค3စီတွေကလည်းကမ်းရတာသေးလက်ကယော့နေ့6 7တခုပုံလာ3စီ6စီဟုတ်ပြီနော်ပြီးကုတ်တက်ပုံအဲ့တော့တစ်ထောင်တန်လေးကိုဒီလိုလေးခောက်ယူလေးချိုးလိုက်နော်ချွေးပွားရင်ဒီထဲကိုကိုယ့်ရဲ့ဓာတ်ပုံရယ်ဥပမာလေးပဲပြပါမယ်ခင်ဗျားတို့ဝေးတော့ဒီပုံစံစီလေးတင်လိုက်နော်ကိုယ့်ဓာတ်ပုံတင်လိုက်နော်ကိုယ့်ဓာတ်ပုံပြီးစံစီဓာတ်ပုံကတော့ကျွန်တော်ဓာတ်ပုံကျွန်တော်ရိုက်ထားတာမရှိဘူးနော်အဲ့တော့ကိုယ့်ဓာတ်ပုံကိုရိုက်ကိုယ့်ဓာတ်ပုံကိုရိုက်ပြီးဒီပဇံပေါ်ကိုကျွန်တော်တို့ဓာတ်ပုံဓာတ်ပုံပေါ်စံစီရှစ်စီပြီးအက်တင်မယ်အက်ချမက်ချနော်အက်ကရင်တင်လိုက်အက်ကအောက်မှာရှိပြည်စီမက်ဆီအပေါ်မှာရှိရမှာနော်အဲ့တော့အက်ကအောက်မှာရှိရမှာနော်သူကအချပြီးမှမက်ချခိုင်းတာတချို့ကိစ္စတွေမှာလွဲချော်နေအချမက်ချရဲ့တွေကလောက်ခိုင်းနေမှာလားအချပြီးတော့မှမက်ချနော်အဲ့ဒါတွေကိုအကုန်လုံးဒီလိုလေးခောက်လိုက်ခောက်ပြီးလို့ရှိရင်ကျွန်တော်ပလတ်စတစ်လုံးနဲ့လောင်းတဲ့ဆိုင်တွေမှာဒီလိုခောက်ရိုးလေးကိုသွားပြီးတော့ပလတ်စတစ်လောင်းလိုက်နော်ဒီလိုခောက်ရိုးလေးအတိုင်းကိုပလတ်စတစ်သွားလောင်းလိုက်ပြန်ကိုပစံအိမ်မှာအဆောင်ပြစ်ထားတာကျွန်တော်ပြောတာခင်ဗျဘလောက်မှမကြောက်
Massive machine, Jerusalem, and Lai Luyai. A young chanter will be them hope. Tamaru Ale, Shara Cat, Janon in a Lugu de Tino will be Tara. No? At all? Jano? Yabi, eh? At all, Dima? Dibon than Lipitome. Double Babbo, Jerusalem, who double machine. Jano double Jano Yakara machine. At all, Kamaru, double G Domalone, double the Dilibe. Passable side out of Yabi. Passable side out of Yabi, no? I know, you know, town and bomber. Good up on Dime. Sansi Lip Dime. Shissy. Cozy Mono, Marmino, Shissy. Sia Balu, Shissy, Dawana, Lelu, Mamine. General Lu, Alu, Shissy, Vetagina. No, I don't teach Arogi. Did you send Sansi Li, Shissy, Lazo Yami? No. Pidoma, Ayan Cha. Pidoma, Macha. Don't we gene a patabi, Acha, Macha.ကျွန်တော်ညီမစကားရှိတယ်မလားတေချာရဲ့လားဆိုအချမချအဲ့လဲချမယ်မဲ့လဲချမယ်နော်ဟုတ်ပြီလားဆရာရောမလုပ်ဘူးလားလဲလုပ်စီကျင်းလို့လားဆရာပြီးရရင်ဒီလိုလေးခောက်လားဟုတ်ပြီနော်မိတ္တူဆိုင်ဒီမှာတော်ပြီးတော့ပလတ်စတစ်လောင်းလားပလတ်စတစ်လောင်းတဲ့အခါမှာမိတ္တူသမားကိုတေချာပြောအဲ့ကမက်ဆီအောင်မှာရှိနေပြီစီလို့ပြောပြီးကိုယ့်ရဲ့ပတ်သက်မှာစောင့်ထားလိုက်ဟုတ်ပြီနော်အဲ့ဒါဆိုရင်မိတ်ဆွေတို့ဘာပဲပြောငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးလွဲချော်နေတာတွေတက်မှတ်လာမယ်ဓာတ်ပုံပေါ်မှာအတင်ပြီးမက်ဆစ်တင်ရမှာဟုတ်ပါတယ်ဓာတ်ပုံပေါ်ကိုအတင်ပြီးတော့မှမက်ဆစ်တင်ရမှာတော့အချမတ်ချပေါ့နော်တထောင်နံမှာဖြစ်လဲအမကြီးကိုတိတ်နဲ့ကတ်ချင်လဲကတ်လို့ရပါတယ်တထောင်နံငွေပြားရောရလာတယ်ဘလို့တထောင်နံငွေပြားလဲဗျတထောင်နံဖြစ်ရင်ပြီးတာပါပဲဒီကငွေဆက်ကူရငွေအကျွေးစီရပေါ့နော်အဲ့တော့ငွေဆက်ကူထဲမှာငွေအကျွေးစီရှိမယ်ဟုတ်ပြီနော်အဓိကငွေဆက်ကူတရက်လိုရမယ်တထောင်တန်းကဆက်ကူသုံးခိုင်းတာလေအကျွေးစီလိုရမယ်ဆန်ရှစ်စီလိုရမယ်မက်စီလိုရမယ်အက်လိုရမယ်အဲ့တော့လိုရတဲ့ပစ္စည်း၅မျိုးပေါ့ကိုတက်ပုံမှာပါရင်တော့6ခုပေါ့နော်ကိုတက်ပုံရတက်ပုံပေါ်မှာအတင်ပြီးမှမက်စီတင်ရမှာလားဟုတ်ပါတယ်ဓာတ်ပုံပေါ်တော့အချမချအဲ့ဒီစကားလေးမှတ်ထားလိုက်โอเค good night နောက်ရက်ဒီမှာပြန်ဆုံမယ်စနေတနင်္ဂနွေမှာတပတ်စာအတွက်ဟောမယ်เนาะစနေတနင်္ဂနွေမှာတပတ်စာရက်တရဟောမယ်ပြီးရင်စနေတနင်္ဂနွေမှာကျွန်တော်တို့တပတ်စာဟောစရမ်းနေဟောမယ်ကျန်တဲ့ရက်မှာတော့ဒီလိုရက်တရလေးတွေပြောမယ်အဆောင်လေးတွေဝင်မယ်เนาะကဲအားလုံးပဲကိုကြီးကျမ်းပါခြင်းစိတ်ချမ်းသာခြင်းနေပြည့်စုံကြပါစေကျွန်တော်မယ်ယူလဲနိုင်ပါစေတဲ့